လာပါရှင် TVB ရုံမြင်သံကြားရဲ့နောက်ဆုံးသတင်းတွေကိုစူးစီးတင်ဆက်ပေးတော့မှာပါမြန်မာနိုင်ငံသတင်းနဲ့ကမ္ဘာသတင်းတွေနဲ့အတူအားကစားသတင်းတွေကိုလည်းရှုစားကြရမှာပါရှင်တထုံခမ်းပီလင်းမြို့နယ်မှာရှိတဲ့စစ်ကောင်စီလက်အောက်ခံဝင်းတာပန်တပ်စခန်းကို KNL နဲ့ပူးပေါင်းတပ်တွေကဧပြီလ28ရက်နေ့ညမှာတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အလားတူ KNU တပ်မဟာ9နှစ်မြေမှာရှိတဲ့စစ်ကောင်စီတပ်ရဲ့ကြောင်ညက်ရှေတန်းစခန်းကိုလည်းကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ဗမာပြည်သူလွတ်မြောက်ရေးတပ်တော် PPLA နဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကဧပြီလ28ရက်နေ့မှာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ PPLA ကထုတ်ပြန်ထားပါတယ်။ကြောင်ညက်စခန်းဟာတန်လျင်မြေကွက်မှာရှိတဲ့အဓိကအရေးပါတဲ့စစ်ကောင်စီတပ်စခန်းတစ်ခုဖြစ်ပြီးစစ်ကောင်စီတပ်အင်အား20ဝန်းကျင်လောက်သာရှိကတချို့တွေကတော့ထွက်ပြေးခဲ့ကြတယ်လို့တချို့တွေကတော့သေဆုံးသွားတယ်လို့သတင်းရင်းမြစ်ကအစင်ခံပါတယ်။ကြောင်ညက်စခန်းကြာဆုံးပြီးတဲ့နောက်တန်လွင်မြေမှာရှိတဲ့မေနုထကျေးရွာကိုစစ်ကောင်စီကလေနဲ့လာရောက်ဘုံကျဲခဲ့လို့ဒေသခံရွာသားအများပြားဟာလည်းထွက်ပြေးတိမ်းရှောင်နေကြပါဗါ။တိုက်ပွဲမှာခင်းနယ်လေးဘက်ကအရာရှိတရကြာဆုံးခဲ့ပြီးတရကတော့တရားရရှိခဲ့တာပါ။ကြောင်ညက်စခန်းသိမ့်ပိုက်ရရှိမှုမှာစစ်ကောင်စီတပ်ဘက်ကတေဆုံးတရားရတဲ့အခြေအနေတွေကိုတော့တမဟာငါတောင်းဝန်ရှိသူတွေကထုတ်ပြန်ကြေညာတာမရှိသေးပါဘူးရှင်။သဆိုင်ရပြည်နယ်အတိုင်းအမြန်ကောင်စီနဲ့တောင်ညှိနှိုင်းဆောင်ရွက်တာမရှိပဲ CRPH နဲ့ NUG တို့ကအုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းတာဟာမဖြစ်သင့်တဲ့ကိစ္စလို့အရက်ဖက်အဖွဲ့အစည်းတွေနဲ့နိုင်ငံရေးလှိလာသုံးသပ်သူတွေကဝေဖန်လိုက်ပါတယ်ဒီသတင်းကိုထပ်အောင်ကပြပုတ်ထားပါရရှင်ပြောင်စုလွှတ်တော်ကုစားပြုကော်မတီ CRPH ရဲ့ပြီးခဲ့တဲ့2020ခုနှစ်ကထုတ်ပြန်ခဲ့တဲ့အစာကိုရည်ညွှန်းပြီးဒီမော့ဆိုမြို့နယ်အုပ်ချုပ်ရေးအဖွဲ့ကဂျာကာလာရဲ့ကြေးအုပ်စုပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းဖို့AB 14ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။ဒါ့အပြင် AB 24ရက်နေ့မှာလည်းအမျိုးသားညီညွတ်ရေးအစိုးရပြည်ထရေးနဲ့လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနရဲ့အမိန့်ကြော်ညာစာနဲ့အထွေထွေအုပ်ချုပ်ရေးဦးစီးဌာန CDN ဝန်ထမ်းများအုပ်ချုပ်မှုကော်မတီကိုပြည်သူ့အုပ်ချုပ်ရေးဦးစီးဌာနအဖြစ်ပြောင်းလဲဖွဲ့စည်းကြောင်းထုတ်ပြန်ခဲ့ပါတယ်။အုပ်ချုပ်မှုအဖွဲ့တွေဖွဲ့စည်းတာနဲ့ပတ်သက်လို့ကင်းနီပြည်နယ်အတွင်းမှာအရင်ကတည်းကဖွဲ့စည်းထားတယ်တိုင်းဒေသတော်လှန်ရေးအဖွဲ့အစည်းတွေပါဝင်ကင်နီပြည်နယ်အတိုင်းအမြန်ကောင်စီနဲ့ပါတစုံတရာညှိနှိုင်းဆောင်ရွက်ခဲ့တာမရှိဘူးလို့ကင်နီပြည်အစိုးရကထုတ်ပြန်ခဲ့ပါတယ်။ဒီလိုမျိုးဆောင်ရွက်တာဟာပြည်သူညီလာခံကတီးပြုတ်ထားတယ်။ Federal Democracy ပြင်းရင်မှာလုံပိုင်ခွင့်နေနဲ့လဲဆန့်ကျင်နေတာကြောင့်လက်မခံနိုင်ဘူးလို့လည်းဆိုပါတယ်။ဒီလိုမျိုးဖြစ်လာတာဟာတော်လှန်ရေးအတွက်ထိခိုက်လာနိုင်တာကြောင့်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အလေးထားဆောင်ရွက်ဖို့လိုတယ်လို့တိုင်းဒေသအဖွဲ့အစည်းတွေကိုလည်းလေးစားဖို့လိုတယ်လို့ Democracy ဖွင့်ပြတွတ်တယ်လှုပ်ရှားဆောင်ရွက်မှုကော်မတီ ACDD စီယုံလှုပ်ဆောင်ရမှုကပြောပါတယ်။အသေးငယ်ဆုံးသောပြည်ငယ်ကပြည်သူတွေလူငယ်တွေကဘလောက်တောင်စိတ်သက်ခိုင်မာရည်တည်ကြတယ်လဲဆိုတော့ကျွန်တော်ပြည်သူတွေအားလုံးသိပြီးသားဖြစ်ပါတယ်။ဆိုတော့သူတို့ရဲ့ကိုပိုင်အုပ်ချုပ်ခွင့်ကိုပိုင်ဆုံးဖြတ်ပိုင်ခွင့်ကိုအရင်လေးထားတယ်။ဒါကိုကျွန်တော်တို့ကလေးစားတန်ဖိုးထားဖို့လိုပါတယ်။အခုလိုမျိုးဒီကြေညာချက်တွေအပြိုင်ဆိုင်ပြန်ထွက်လာရတယ်ဆိုတော့တော်လိုင်းတော်လည်းမကောင်းသလိုကျွန်တော်တို့နိုင်ငံကအားလုံးပြည်သူတွေလိုလားတောင်းတနေတဲ့ Federal Democracy အရေးတော်လည်းနှောင့်နှေးကြံကြာစေနိုင်တဲ့တန်တရားတွေပိုပွားလာစားလာစေနိုင်တဲ့ဖြစ်ရည်တည်ဖြစ်တယ်။ဒါကြောင့်မလို့တာဝန်ရှိသူတွေအနေနဲ့ကျူးလွန်တဲ့လုပ်ရည်တည်ပေါ့နော်။ဒါမကြိုက်ဘူးဆိုရင်ရတန်းကရက်ဖို့လိုတယ်။ဒါပြီးခဲ့တဲ့ဗိုလ်ချုပ်ကြေးရုပ်ကိစ္စမှာလည်းကျွန်တော်တို့သင်ငန်းဆောင်အများကြီးယူဖို့လိုပါတယ်။ဒီဖြစ်ရည်အခုလက်ရှိဒီ KNDP ရဲ့အစိုးရရဲ့တောင်းဆိုချက်တည်ပဒနာဖြစ်တယ်။ကျွန်တော်တို့ပြည်သူတွေပေါ့အရက်ဖက်ဖွဲ့စည်းရ KNDP အစိုးရကိုဝန်ရံသွားမှာဖြစ်ပါတယ်။တိုင်းရင်းသားအဖွဲ့ကြီးတွေအားလုံးအတူတကွပူးပေါင်းဆောင်ရွက်ရမယ့်ကာလမှာအခုလိုမျိုးကင်းဒီပြည်နယ်တိုင်းပင်ကောင်စီနဲ့တောင်တိုင်းပင်ဆွေးနွေးတာမရှိဘဲဆုံးဖြတ်ချက်ချခဲ့တာဟာမဖြစ်သင့်ဘူးလို့နိုင်ငံရေးလှိလာသုံးသပ်သူဦးတန်းစုနိုင်ကပြောပါရယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့အချိန်မီပြင်ဆင်ဆောင်ရွက်သွားဖို့မျှော်လင့်တယ်လို့လည်းဆိုပါရယ်ဒီကိစ္စဟာဆွေးနွေးဒေသမှာရှိနေတဲ့ကျွန်တော်တို့တိုင်းပင်ကောင်စီနဲ့တောင်ပြည်နိုင်မှုမပြည့်ဘူးဆိုတာအမှန်တကယ်ဆိုရင်တော့ကျွန်တော်တို့NUG ဘက်ကကချူရင်းနေကျွန်တော်တို့ယူဆတူတော်ဒီနေ့ကလာမှာသက်ဆိုင်ရာတိုင်းနာအများစုညီညွတ်ရေးကခလွန်တရားအရေးကြီးနေတဲ့အချိန်ဖြစ်တဲ့အတွက် NUG အနေနဲ့သူ့ဘက်ကတော့ချူရင်းနေရှိပြီးကျွန်တော်တို့အချိန်မီပြန်လဲပြင်ဆင်ကျွန်တော်တို့တော်လိမ့်မယ်လို့ယူဆပါတယ်ကင်းဒီပြည်နယ်တိုင်းပင်ခံကောင်စီပါဝင်သက်ဆိုင်ရာအဖွဲ့အစည်းတွေနဲ့ဘာကြောင့်ညှိနှိုင်းဆောင်ရွက်တာမရှိဘဲအခုလိုမျိုးပြည်သူ့အုပ်ချုပ်ရေးအဖွဲ့တွေဖွဲ့စည်းဖို့လှုပ်ဆောင်တာလဲဆိုတာကိုတော့ပြည်ထောင်စုလွတ်တော်ကုစားပြုကော်မတီ CRPH နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကရှင်းလင်းထုတ်ပြန်ထားတာမရှိသေးပါဘူး။အခုလိုမျိုးသဘောထားကွဲလဲတာတွေနဲ့ပတ်သက်လို့လူလူကြားမှာလည်းဝေဖန်မှုတွေရှိနေသလိုတော်လန်ရေးပေါ်ထိခိုက်လာမှာကိုလည်းစိုးရိမ်မှုတွေရှိနေပါတယ်။ကျွန်တော်ထပ်အောင်ပါ
စကိုင်းတိုင်းမြောင်မြို့နယ်အတွင်း25ကျောင်းမြောက်အခြေခံပညာအလဲတန်းကျောင်းကိုဖွင့်လှစ်နိုင်ခဲ့ပြီလို့မြောင်ပညာရေးကွန်ရက်ကသတင်းထုတ်ပြန်ပါတယ်ဆရာနာသိန်းကာလာမှာကျောင်းသားကျောင်းသူတွေပညာရေးမှနှောင့်နှေးစေဖို့အတွက်မြောင်ဒေတာအတွင်းမှာကြားကာလာပညာရေးဖော်ဆောင်တဲ့အနေနဲ့စာသင်ကျောင်းတွေဖွင့်လှစ်တင်ကြားပေးနေတာပါကျောင်းဖွံ့ဖွိုးကိုတော့ဒိုင်းဒေတာကြီးလွတ်တော်အမတ်ဒေါ်အေးမြတ်မွန်ခေါ်မြောင်အမျိုးသမီးစစ်တီတော်ဒုတယင်းမူຫນွေဦးဒေဝီအပါဝင်မြောင်ပညာရေးကွန်ရက်ကတာဝန်ခံတွေကျောင်းကော်မတီနဲ့ရက်မိရက်ဖာတွေတက်ရောက်ခဲ့ကြပြီး CDSOM PDF တလုတ်နဲ့MGN Ranger အဖွဲ့တို့ကလုံခြုံရေးတာဝန်ယူပေးခဲ့ကြပါတယ်။မြောင်ပညာရေးကွန်ရက်ကိုတော့မြောင်နယ်သူနယ်သားတွေနဲ့စတင်ဖွဲ့စည်းခဲ့ပြီး2022ခုနှစ်မတ်လ1ရက်နေ့ကစတင်ကပညာရေးလုံခြုံရေးတွေကိုအကောင့်ထဲပို့ခဲ့ကြတာပါ။ဂျာကလာပညာရေးအတွက်မြောင်ပညာရေးကွန်ရက်နဲ့လာရောက်ချိတ်ဆက်ထားတဲ့ကျေးရွာတွေကိုလည်းကျောင်းတွေဖွင့်လှစ်ပြီးပညာသင်ကြားပေးနိုင်ရေးအတွက်ဆက်လက်လှုံ့ဆော်သွားမယ်လို့ဆိုပါတယ်။ဒါ့အပြင်ဂျာကလာပညာရေးလုပ်ငန်းဆောင်တာတွေကိုကွန်ရက်တဖွဲ့ချိတ်ဆက်ပြီးမြောင်နယ်ပညာရေးမှာပါဝင်အားဖြည့်သွားမှာဖြစ်ကအမျိုးသားညီညွတ်ရေးအစိုးရ NUG ပညာရေးဝန်ကြီးနဲ့လည်းတွေ့ဆုံကမြို့နယ်ပညာရေးလုပ်ငန်းတွေလှုပ်ဆောင်တဲ့ရည်ရွယ်ချက်မူပေါင်းတဲ့လုပ်ငန်းစဉ်တွေရည်ရွယ်ချက်တွေကိုတင်ပြထားပြီးဖြစ်တယ်လို့သိရပါပါရှင်စစ်ကောင်စီရဲ့ရဲစခန်းတွေမကြာခဏတိုက်ခိုက်ခံနေရတာကြောင့်ရဲစခန်းလိုင်းကမ်းတွေမှာဇနီးနဲ့မိသားစုဝင်တွေမနေထိုင်ကြဖို့မြန်မာနိုင်ငံရဲတပ်ဖွဲ့ဌာနချုပ်ကညွှန်ကြားထားတယ်လို့တပ်တွင်းသတင်းရင်းမြစ်တွေကနေသိရပါဗျ။ရဲစခန်းတွေကို PDF တွေကမကြာခဏစီးနှင်းတိုက်ခိုက်ပြီးရဲတပ်ဖွဲ့ဝင်တွေကြာဆုံးတန်ရာရတာတွေရှိသလိုလက်နက်ခဲယမ်းတွေအဆုံးရှုံးရှိနေပြီးစခန်းစွန့်ခွာရတာတွေရှိနေလို့ဌာနချုပ်ကလည်းရဲတပ်ဖွဲ့ဝင်တွေရဲ့ဇနီးတွေနဲ့မိသားစုဝင်တွေကိုရဲစခန်းဝင်းထဲမှာမနေထိုင်ကြဖို့ညွှန်ကြားထားတာဖြစ်တယ်လို့ရဲအရာရှိတစ်ယောက်က TVB ကိုပြောပြပါဗျ။ဘယ်ရက်ကညွှန်ကြားခဲ့တယ်ဆိုတာကိုတော့ရက်အတိအကျမမှတ်မိတော့ဘူးလို့လဲဆိုပါရယ်လက်ရှိနေမြေရဲစခန်းတွေမှာဇနီးနဲ့မိသားစုဝင်တွေတယောက်မှမရှိတော့ဘဲမိဘဆွေမျိုးတွေရှိတဲ့နေရာတွေကိုပြန်သွားကြပြီလို့လဲဆိုပါရယ်မြန်မာနိုင်ငံမှာရှိတဲ့တချို့ရဲခင်းရဲစခန်းတွေကို PDF တွေကမကြာခဏဝင်ရောက်တိုက်ခိုက်သိမ်းပိုက်လို့လက်နက်ခဲယမ်းတွေသိမ်းဆဲရမိတာတွေရှိသလိုစစ်သုံးပံတွေအများအပြားဖမ်းဆီးနိုင်တယ်လို့လဲသိရပါရယ်NUG အစိုးရနဲ့ PDF CDF ပြည်သူ့ကာကွယ်ရေးတပ်တွေကတော့စစ်ကောင်စီတပ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေလက်နက်ခဲယမ်းအပြည့်စုံနဲ့ပြည်သူ့ရင်ခွင်ခိုလုံပြီး CDM ပြုတ်လောက်လာရင်ထိုက်တဲ့နဲ့စုချေးငွေဂုံပြူချင်းမြန်ကလွတ်မြောက်နေမင်းနဲ့ပြည်ပနိုင်ငံတွေကိုပို့ဆောင်ပေးမယ်လို့အကြိမ်ကြိမ်ထုတ်ပြန်ထားပါရှင်88မျိုးဆက်ငင်းချင်းနဲ့ပွင့်လင်းလူအဖွဲ့စည်းတောင်တလသမားရေးရာဌာနကမနှုလူအောင်နဲ့အမျိုးသမီးနဲ့ကလေးတငယ်ရေးရာဌာနကမခက်ခတ်တို့ကိုဧပြီလ26ရက်နေ့ကကင်းပြည်နယ်ဖအံမြို့မှာစစ်ကောင်စီကဖမ်းဆီးသွားတယ်လို့ဒေသခံတွေစီကနေသိရပါဗျ။ကျမကြီးမကောင်းလို့စေကန်းသွားပြကြရင်အဖော်လိုက်ပေးတဲ့မခက်ခတ်ရဲ့သားဖြစ်သူကိုပါဖမ်းဆီးသွားတာလို့သိရပါဗျ။ဘယ်ကိုခေါ်ဆောင်သွားတယ်လဲဆိုတာကိုတော့စုံစမ်းလို့မရပဲနှစ်ယောက်လုံးဟာမကြမ်းမာကြတော့တကယ်စိတ်ပူမိတယ်လို့88မျိုးဆက်ငင်းချင်းနဲ့ပွင့်လင်းလူအဖွဲ့စည်းကမတ်တင်စာခံက TVB ကိုပြောပါဗျ။ပြီးခဲ့တဲ့2021ခုနှစ်အောက်တိုဘာလထဲမှာမခက်ခက်ရဲ့မြောက်တကုံအိမ်ကိုစစ်ကောင်စီကဝင်ရောက်ပြီးသူ့ရဲ့သားအကြီးကိုဇော်ဝင်းမောင်နဲ့ချွေးမဖြစ်သူတို့ကိုဖမ်းဆီးကအိမ်ကိုလည်းချိတ်ပိတ်ခဲ့ပါတယ်။အဲ့ဒီအချိန်ကလေးကမခက်ခက်ကပုန်းရှောင်နေခဲ့ရပြီးကျမကြီးချုံရင်းလာတာကြောင့်အခုလိုစေကန်သွားပြခဲ့တာလို့သိရပါတယ်။မနလူအောင်ရဲ့နေအိမ်ကိုလည်းဧပြီလ28ရက်နေ့ကစစ်ကောင်စီကလာပြီးမိသားစုဝင်တချို့ကိုဖမ်းဆီးသွားတယ်လို့ကြားသိရပေမဲ့ DBP ကအတည်ပြုစုံစမ်းနေစေဖြစ်ပါတယ်။မနနုအောင်နဲ့မခက်ခတ်တို့ရဲ့ကျမရေးဟာစိုးရိမ်ရတဲ့အခြေအနေတွေမှာရှိနေပြီးအဆက်အသွယ်မရတဲ့အတွက်လုံခြုံရေးနဲ့အသက်အန္တရာယ်တွေကိုလည်းမိသားစုဝင်တွေကစိုးရိမ်ပူပန်နေကြပါရဲ့ရှင်ပြည်သူလူတို့ကကိုယ်နဲ့မဆိုင်သလိုနေရင်တော့ຫນွေဦးတော်လန်ရေးအောင်ပွဲရဖို့ကြာနေအောင်မှာဖြစ်ပြီးလူတို့ကတာဝန်ကိုယ်စီယူကဝင်ရောက်လုပ်ကင်ကြရင်တော့ຫນွေဦးတော်လန်ရေးကြီးဟာအမြန်အောင်မြင်မှာဖြစ်တယ်လို့ကချင်ပြည်နယ်တပိတ်ခေါင်းဆောင်ကတိုက်တွန်းလိုက်ပါတယ်ဒီသတင်းကိုဥမောင်တို့ပေးပို့ထားပါတယ်ရှင်ဟုတ်ကဲ့ပါအကျံဖက်အာနာသိစစ်ကောင်စီကိုမလိုလားကြောင်းကချင်ပြည်နယ်ဖားကတ်မြို့မှာနေ့စဉ်နေ့တိုင်းလိုလိုလမ်းလျှောက်ချစ်တဲ့ဆန္ဒပြနေကြတဲ့ဖားကတ်မြို့နယ်ပင်မတပိတ်စစ်ကြောင်းဦးဆောင်သူတူဦးကအခုလိုမြမတပြည်လုံးကပြည်သူလူထုတွေကိုတိုက်တွန်းပြောကြားလိုက်တာဖြစ်ပါတယ်။နှွေဦးတော်လန်ရေးမှာကိုနဲ့မဆိုင်ကြလို့
ရည်တာကိုအချောင်လိုက်နေတဲ့လူများရင်တော့တော်လိုင်းခီးဟာဆိုရှင်ကြောင်ဖြစ်ပါတယ်ဘီရူတရက်လုံးဟာဆိုရှင်အန်ဒီစစ်အာဏာရှင်ဆန့်ကျင်ဟာဆိုရှင်မိမိနဲ့ကိုနဲ့တက်ဆိုင်တယ်လို့အဲကိုတော်ဝင်ကိုအလုပ်တစ်ခုလို့ခံယူပြီးရောအားလုံးအမြဲတမ်းပူးပေါင်းပါဝင်ပေးကြရင်တော့တော်လိုင်းဟာအမြဲအောင်မြင်မှာဖြစ်ပါတယ်ကျွန်တော်လိုချင်တဲ့ Federal Democracy ဘန်းနိုင်ရတဲ့ဆိုရှင်အမြန်ဆုံးရောက်ရှိမှာဖြစ်ပါတယ်အဲ့ပြီးရင်ဒီစစ်အာဏာရှင်စနစ်ကိုဆန့်ကျင်တော်လှန်နေတဲ့ဟိုမှာ KNA BDF တိုင်းတိုင်းတကိုင်အားလုံးတိုက်ပွဲတိုင်းမှာနိုင်ပါစေအားလုံးဘေးရန်ကင်းကြပါစေကျမ်းမချမ်းသာကြပါစေလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ချမ်းဖက်စစ်ကောင်စီကကချင်ပြည်နယ်ဖားကန်ဒေသကို2021ခုနှစ်ကတည်းကစပြီးဒီကနေ့အထိ8လကျော်ကြာအောင်အင်တာနက်တွေဖြတ်တောက်ထားဆဲဖြစ်ပါတယ်။ဒါပေမဲ့လည်းဖားကန်ဒေသကနေဟာနေ့စဉ်လိုလိုဆန္ဒတွေပြနေကြသေးပါ။အလားတူပဲတပြည်လုံးကပြည်သူလူထုတွေကိုလည်းသွေးမအေးကြစေချင်ဘူးလို့ပြောဆိုလိုက်ပါတယ်။နွေဦးတော်လိုင်းကြီးမှာပြည်သူတော်တော်များများကိုနဲ့မဆိုင်ကြလို့နေနေကြတယ်ပျော်ပါပြောတော့အဲ့လိုနေကြတယ်တကယ်နွေဦးတော်ရင်မှာအသက်နဲ့ရင်းပြီးတော့အသက်ပေးပြီးတော့ကြိုးစားနေတဲ့လူကိုအားနာစိတ်လေးရှိကြပါလို့ကျွန်တော်တို့အနေနဲ့ပြောချင်ပါတယ်ပြောရှင်ပြည်သူတွေအနေနဲ့လည်းနွေဦးတော်ရင်အမြန်အောင်မြင်ဖို့အတွက်နေဦးထီထိုးပေးကြပါပြည်ရှင်ငွေချေးစာချုပ်တွေဝယ်ပေးကြပါကိုနဲ့ဤဆက်တဲ့ PDF တွေတိုင်းတော်လဲနဲ့ကင်အဖွဲ့တို့လည်းမင်းများကူညီထောက်ပံ့ကြပါလို့ကျွန်တော်တို့မှချင်ပါတယ်ဒါမှကျွန်တော်တို့နေဦးတော်ရင်ဟာအများအောင်မြင်မှာဖြစ်ပါတယ်အဲဒီလူတွေနဲ့တွေးမအေးတွားစေချင်ပါဘူးအားလုံးကိုနဲ့ဆိုင်ကြတော့တော်ရင်မှာအားလုံးပူးပေါင်းပါဝင်ပေးကြပါလို့ပြောချင်ပါတယ်အချမ်းဖက်စစ်ကောင်စီရဲ့အာဏာသိမ်းတစ်နှစ်ကျော်ကာလအတွင်းကချင်ပြည်နယ်ဖားကန်မြို့နယ်မှာဆနပြနေကြသူတွေကိုစစ်တပ်ကပြစ်တတ်တာကြောင့်လူ3ဦးသေဆုံးခဲ့ရပါတယ်။ဒါအပြင်လူ50ကျော်လည်းအဖမ်းခံခဲ့ရပေမဲ့ဆနပြပွဲတွေကတော့နေ့စဉ်လိုလိုပြုလုပ်နေကြတဲ့အပြင် PDF ပြည်သူ့ကာကွယ်ရေးတပ်တွေ CDM ဝန်ထမ်းတွေကိုကူညီကြပြီးနိုင်ရနွေဦးတော်လိုင်းရေးတာဝန်တွေကိုထမ်းကြဖို့ပြည်သူလူထုကိုလည်းနှိုးဆော်တိုက်တွန်းနေကြတာပါခင်ဗျာ။ကျွန်တော်မောင်တူးပါကင်းပြည်နယ်ဖားပုံခရိုင်တန်လွင်မြစ်ကမ်းမှာရှိတဲ့စစ်ကောင်စီစခန်းတစ်ခုဖြစ်တဲ့ကြောင်ညက်ခေါ်ဝလူစခန်းကိုဧပြီလ28ရက်နေ့မနက်ပိုင်းက KNLA ပူးပေါင်းတပ်တွေကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့ KNU သတင်းရင်းမြစ်တွေကနေသိရပါဗျ။ KNU တပ်မဟာ9နယ်မြေအတွင်းမှာရှိတဲ့စစ်ကောင်စီတပ်ရဲ့ကြောင်ညက်ရှေတန်းစခန်းကိုကင်းအမျိုးသားလွတ်မြောက်ရေးတပ်မတော် KNLA ဗမာပြည်သူလွတ်မြောက်ရေးတပ်မတော် PPLA နဲ့တခြားမဟာမိတ်အင်အားစုတွေပါဝင်တဲ့ပူးပေါင်းတပ်ဖွဲ့ကတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တယ်လို့တိုက်ခိုက်ရမှာပါဝင်တဲ့ PPLA ကလည်းသတင်းထုတ်ပြန်ပါတယ်။ကြောင်ညက်စခန်းဟာတန်လွင်မြစ်ကွန်းမှာရှိတဲ့အဓိကအရေးပါတဲ့စစ်ကောင်စီတပ်စခန်းတစ်ခုဖြစ်ပြီးစစ်ကောင်စီတပ်အင်အား20လောက်ပဲရှိကတချို့ကတော့ထွက်ပြေးကြသလိုတချို့ကတော့သေဆုံးသွားတယ်လို့သတင်းအရင်းမြစ်တွေကနေသိရပါတယ်။ကြောင်ညက်စခန်းကြာပြီးတဲ့နောက်မှာတော့တန်လွင်မြစ်မှာရှိတဲ့မဲနုထကျေးရွာကိုစစ်ကောင်စီကလေရင်နဲ့လာရောက်ဘုံကျဲခဲ့လို့ဒေသခံရွာသားအများအပြားလည်းထွက်ပြေးတိမ်းရှောင်နေကြပါတယ်။တိုက်ပွဲမှာ KNLA ဘက်ကအရာရှိတယောက်ကြာဆုံးပြီးတယောက်ကတော့ဒဏ်ရာရရှိခဲ့တာပါ။ကြောင်ညက်စခန်းသိမ့်ပိုက်ရရှိမှုမှာစစ်ကောင်စီတပ်ဘက်ကတေဆုံးတံရရတဲ့အခြေအနေတွေကိုတော့တမဟာ9တာဝန်ရှိသူတွေကထုတ်ပြန်ကြေညာတာမရှိသေးပါဘူးရှင်။
စစ်ကောင်စီကတဝဲပင်မတပိတ်စစ်ကြောင်းကို2021ခုနှစ်ဖေဖော်ဝါရီလ28ရက်နေ့မှာအကြမ်းဖက်ဖြိုခွင်းခဲ့တာကြောင့်ကြာဆုံးခဲ့ရတဲ့ကိုဖေတန်းကိုလူလင်ဦးကိုတန်းဝင်ကိုပညာအောင်တို့အတွက်14လပြည့်ဝန်နှစ်အောင်မွေပွဲဆုတောင်းတာကိုတဝဲခံကံပေါက်ဒေသကလူငယ်တွေကဧပြီလ28ရက်နေ့ညနေပိုင်းမှာပြုလုပ်ခဲ့ကြပါတယ်။မနေ့ဖေဖော်ဝါရီလ28ရက်နေ့ကတဝဲမှာကြာဆုံးခဲ့သူတွေအပါအဝင်ຫນွေဦးတော်လန်ရဲ့အတွင်ကြာဆုံးခဲ့ရတဲ့သူတွေအားလုံးတရားမျှတမှုရရှိနိုင်ရေးအတွက်ရည်ရွယ်ချက်နဲ့ဒီလှုပ်ရှားမှုကိုလှုပ်တာလို့ဦးဆောင်ပြုလုပ်သူက TVB ကိုပြောပါရယ်။ကံပေါက်ဒေတာလူငယ်တွေကဒီစီမီထွန်းဝန်နဲ့အောင်းဝဲပဲလှုပ်ရှားမှုကိုလစဉ်လာတိုင်းလှုပ်ဆောင်လေးရှိပါရယ်။မနေ့ဖေဖော်ဝါရီလ28ရက်တဝဲပင်မတပိတ်စစ်ကြောင်းကိုစစ်ကောင်စီကကြည်စစ်နဲ့အကြမ်းဖက်ပစ်ခတ်ဖြိုခွင်းမှုကြောင့်မလို့လေးယောက်ကြာဆုံးခဲ့ရပြီးဒဏ်ရာသူအများအပြားရှိခဲ့တာပါရှင်။ဧပြီလ28ရက်နေ့မနေ့ကစကိုင်းတိုင်းကလေးမြို့အောင်မြေမှန်ရက်ွက်နေမြေသုံးမှာနေတဲ့ဆန်လပုံနေတိုက်လုပ်ငန်းရှင်ဦးဝင်းစော်ကိုစစ်ကောင်စီတပ်သားတွေကလာရောက်ဖမ်းဆီးသွားတယ်လို့သိရပါဗျ။ဆန်လပုံနေတိုက်လုပ်ငန်းဟာကလေးမြို့ပင်မတပိတ်မှာအသုံးပြုနေတဲ့ဆိုင်းဘုတ်တွေလှုံစော်စာတွေနေရန်ကက်စာတွေနဲ့ဓာတ်ပုံတွေစတစ်ကာတွေကိုအခကျင်းဝင်မြူပဲပူပေါင်းကူညီပေးတယ်လို့စစ်ကောင်စီဘက်ကဆွဆဲသတင်းထုတ်ပြန်ထားပါဗျ။ဆန်လပုံနေတိုက်လုပ်ငန်းပိုင်ရှင်ပုံနေလုပ်ငန်းနဲ့ဆက်ဆက်တဲ့လုပ်ငန်းသုံးပစ္စည်းတွေကိုစစ်ကောင်စီတပ်သားတွေကသိမ်းယူထားပါတယ်။ဧပြီလ26ရက်နေ့ကလည်းပင်မတပိတ်မှာပါဝင်တဲ့ကိုကျော်စိုးထွေးနဲ့ဇနီးဖြစ်သူကွန်ပျူတာတက္ကသိုလ်က CDM ဆရာမဒေါ်အေးအောင်တို့ကိုလည်းဖမ်းဆီးခဲ့ပါတယ်။လက်တလုံးမှာတော့စစ်ကောင်စီတပ်သားတွေဟာကလေးမျိုးပေါ်မှာဒေသခံတွေကိုရှောင်တခင်ဝင်ရောက်စစ်ဆေးနေပြီးဒေသခံတွေရဲ့နေအတွင်းကပစ္စည်းတွေကိုလည်းထုခွဲဖျက်ဆီးတာတွေလှုပ်ဆောင်နေပါတယ်။ဧပြီလ28ရက်နေ့ညကလည်းကလေးမျိုးလျက်စိတ်ရုံဝင်အတွင်းမှာကင်းဆောင်နေတဲ့စစ်ကောင်စီတပ်တွေကမြို့ရင်းကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခြောက်လှန့်ခဲ့ပါသေးတယ်ရှင်။ပြည်ရင်းစိုက်ပျိုးရေးထွက်ကုန်တွေမထုတ်နိုင်တော့သလိုနေဆက်ကုန်သွယ်ရေးလမ်းကြောင်းမှာကုန်စည်စီးဆင်းမှုတွေရပ်တန့်နေတာကြောင့်မကြခင်အချိန်မှာပြည်သူတွေဟာစားနပ်ရိက္ခာရှာပါမှုဒဏ်ကိုအပြင်းထန်ခံရနိုင်တယ်လို့နိုင်ငံရေးကျွမ်းကျင်သူတွေကပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့တုတ္တချန်တာကပေးပို့ထားပါတယ်ရှင်။ဆရာနာသိမ်းပြီးနောက်ပိုင်းဖြစ်ပေါ်နေတဲ့တိုက်ပွဲတွေကြောင့်ပြည်တွင်းမှာစိုက်ပျိုးရေးထွက်ကုန်တွေကိုကုန်ကြောအဖြစ်မပြောင်းနိုင်တော့သလိုနေဆက်ကုန်တွေကိတ်တွေအားလုံးလည်းကုန်စည်စီးဆင်းမှုရပ်ဆိုင်နေတာပါ။အခြေခံလူရဲစားတွေအဓိကစားသုံးတဲ့စားအုပ်တွေကိုအဓိကထုတ်လုပ်တဲ့အင်ဒိုနီးရှားနိုင်ငံကလည်းဈေးကွက်ကမောက်ကမဖြစ်တာတွေကြောင့်ဧပြီ22ရက်နေ့မှာပြည်ပတင်ပို့မှုရပ်ဆိုင်ထားပါတယ်။ကမ္ဘာနိုင်ငံရေးမတည်ငြိမ်မှုကြောင့်လောင်စာဆီဈေးတွေအဆမတန်တက်နေတယ်လို့စစ်ကောင်စီမှနိုင်ငံတကာငွေကြေးပုံမှန်မလဲပတ်တော်တာကြောင့်ပြည်ပသွင်းကုန်တွေကိုတင်သွင်းတဲ့နေရာမှာလည်းလုပ်ငန်းရှင်တွေကအကျက်တဲနဲ့ရင်ဆိုင်နေရပါတယ်။ခုကုလသမဂ္ဂရဲ့စံစကမန်းကျဲရဆိုလို့ရှိရင်ဗမာပြည်သူ14သန်းလောက်ဇာငတ်ဒုက္ခဖြစ်နေတယ်ရှိပါတယ်။ဒုက္ခတဲ့တော့မူလကမားသိန်းရှိတာလေခုက6သိန်းဖြီရောက်တော့လိုအပ်တဲ့ထောက်ကူပစ္စည်းပြဖို့ရတဲ့ကလည်းအတားအဆီးမျိုးစုတော့မကြခင်အစာငတ်နော်ဆေးပြတ်နော်ဒုက္ခရောက်မယ်အရေးအတွက်ကြည်လာအချိန်ကုန်နဲ့များပြလာပါတယ်။စောင်းစီပိစားနေစားလမ်းကြောင်းကိုပိတ်တဲ့ပိစားကျွန်တော်တို့လောင်စာစီနဲ့ပတ်သက်တဲ့ပြဿနာတွေလည်းတက်တယ်။နောက်ပြီးတော့ဒေါ်လာငွေနဲ့ပတ်သက်လို့လည်းစကားစားချက်သေးမျိုးစုံတွေ့တကယ်ကြတော့ဗမာပြည်ရဲ့အခြေအနေကစီးပွားရေးအရာရောနိုင်ငံရေးအရာရောလူမှုရေးအရာရောပဲဆုံးကရုံမြုံကြဖြစ်လာနေတဲ့အခြေအနေရဲ့အစဖြစ်ပါပြည်တွင်းမှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်နောက်ထပ်စိုက်ပျိုးရာသီအတွက်မစိုက်ပျိုးနိုင်တော့သလိုအရင်နှစ်ကထွက်ကုန်တွေအားလည်းဖျက်ဆီးခံရတာမတန်တဆစီနဲ့ရောင်းချခဲ့ရတာတွေနဲ့ပြည်သူတွေကြုံတွေ့ခဲ့ရပါတယ်။စကိုင်းတိုင်းရဲ့အကြီးကထွက်ကုန်မြေပဲစီနှမ်းစီနေကြာစီနဲ့ဆန်စပါးတို့ကိုလာမယ့်နှစ်ကျရင်ဒေသတွင်ပြည်သူတွေအတွက်တောင်လုံလောက်အောင်ထုတ်နိုင်မှုမရှိတော့ဘူးလို့ဒေသခံတယောက်ကပြောပါတယ်။တိုက်ပွဲတွေကြောင့်စိုက်ပျိုးလို့မရသလိုစိုက်ထားတဲ့ပျိုးကင်းတွေကလည်းမဆောင်ရှောင်နိုင်ပဲပျက်စီးကုန်တာကြောင့်အခုလိုအခြေအနေဖြစ်လာတာပါ။နာနာပြေးနေရတော့သစ်ပင်နဲ့စိုက်ပြီးသားရယ်လည်းပြက်ကုန်တယ်တချို့ကလည်းပြေးနေရတော့မစိုက်တော့တချို့ကလည်းဒီလိုသင်းရံလေးပါလေကုန်းထဲမှာလောက်ကားနေတယ်တချို့ကပြင်းလွားနေတာလေးရောလောက်ကားရယ်အားအားလည်းကျွန်တော်တို့ဒီစစ်ကြောင်းထိုးတဲ့အခါမှာတော့လက်ရှိရပေါ့ဒီမြေပဲကင်းနေတာတချို့ကလည်းစိုက်တယ်တချို့စိုက်မစိုက်တာပြင်းလွားနေဟိုလည်းဟိုပြင်းလွားနေနင်းကြရတယ်ရှိမှာပဲအားအားလည်းပြက်စီမှာကဘာလေးဆိုလည်းကျွန်တော်ပြန်ကျွန်တော်တို့သိတဲ့အတိုင်းပဲကျွန်တော်တို့ဒီမီးရှို့မှာကြောက်တော့ကျွန်တော်ကတော်ရတာလေရရတဲ့ခါမှာလည်းအဲ့လိုအရင်ကလိုမရှိဖောဖောစီစီမရှိတော့ဘူးမရှိတဲ့တော့မှအဲ့လိုဝယ်စားတဲ့အစဉ်တွေပါရှိနေအင်ဒိုနီးရှားနဲ့မလေးရှားကထွက်တဲ့စားအုပ်စီတွေကိုမြောက်ရီမဲဆောက်ထိုင်းနယ်ဇာကိတ်တွေကနေမြန်မာပြည်ထဲကိုကုန်တယ်တွေကတင်သွင်းနေတာဖြစ်ပြီးမြန်မာပြည်တွင်းမကြည်နေရတဲ့ COVID ပြဿနာတွေကြောင့်ဝယ်စားကုန်စီစီးဆင်းမှုတွေရပ်ဆိုင်နေတယ်လို့မဲဆောက်မြို့ကန်တွေကပြောပါတယ်2020ဧပြီလကလေးကမူဆယ်105မိုင်ကုန်တွေလမ်းကြောင်းကိုတရုတ်ဘက်ကပိတ်လိုက်ဖွင့်လိုက်လုပ်ခဲ့ပြီးအနာသိမ့်မိနောက်မှာဂိတ်ပေါက်တစ်ခုလည်းကိုပဲဖွင့်ပေးခဲ့ပါတယ်။
မြန်မာဘက်ကပုဂံ9မျိုးကိုမတ်လ15ရက်နေ့မှာထပ်မံပိတ်ပင်ခဲ့ပြီးကိုဗစ်ရောဂါကြောင့်ပိတ်တယ်လို့တရုတ်အစိုးရကအကြောင်းပြပါတယ်။မူဆယ်လမ်းကြောင်းမြန်မာပြည်ဘက်ကဆန်တွေကိုအကြီးကားတင်ပို့ခဲ့တဲ့လမ်းကြောင်းလည်းဖြစ်ပါတယ်။တရုတ်ပြည်မှာနေထိုင်တဲ့မြန်မာနိုင်ငံရေးလေ့လာသူတယောက်ကတော့တရုတ်ပြည်မှာကိုဗစ်ပြဿနာဟာအမှန်တကယ်ဆိုးရွားနေတာလို့ဆိုပါတယ်။ဒီကီရတော့သူကသူ့ယောဂအခြေအနေတွေကောင်းရင်တဖြည်းဖြည်းပြန်လျှော့မယ်တနေ့အခုရွှေလီဟိုတောင်နည်းနည်းလျှော့နေပြီသူကပြည်တွင်းမှာတော်တော်အခြေအနေပြန်ထလာမယ်လေရှာဟဲတို့မနေ့ကဆိုပေကျင်းမှာလည်းပြန်ထနေတော့ဒီဘက်ကိုနည်းနည်းအာရုံစိုက်ပြီးတော့ရွှေလီတို့ဘာလို့ကိုနည်းနည်းပြန်ဖွင့်ပေးမယ်ထင်နေကြရတာကြည့်ရအောင်ဆန်ဟိုင်လည်းတော်တော်ကိုပြဿနာတက်တယ်လေဆန်ဟိုင်မြို့ကြီးဖြစ်တာဟိုလူပေါင်းက23သန်းလောက်ရှိခဲ့မြို့ကြီးဖြစ်တော့တော်တော်ကိုဒီမှာကိုပြည်တွင်းမှာကိုတော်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 ပြဿနာတက်နေတာပါမြန်မာနိုင်ငံမှာအခြေခံပြည်သူတွေအကြီးအသေးစားသုံးတဲ့စားအုပ်စီကိုအရင်ကတစ်နှစ်ကိုတန်ချိန်၈သိန်းကြီးပါတင်သွင်းခဲ့ရပါတယ်။ကမ္ဘာနိုင်ငံရေးမတည်ငြိမ်မှုနဲ့အတူရေနံစည်းကျလာတာကြောင့်ကမ္ဘာရှိနေဒေါ်လာဈေးကွက်လည်းကမောက်ကမဖြစ်ကုန်ပြီးအခက်မသိရင်ဒီကမ္ဘာလုံးအတိုင်းအတာနဲ့စီးပွားရေးကျက်တဲ့မှုတွေဖြစ်လာနိုင်တယ်လို့ကြွမ်းကျင်သူတွေကသုံးသပ်ထားပါတယ်။မြန်မာနိုင်ငံမှာလူဦးရေ55သန်းရှိတဲ့အထက်က25သန်းလောက်ဟာဒီနှစ်အစောပိုင်းကစလို့ဆင်းရဲငန်းမွတ်တဲ့ဘေးကိုကြုံရလိမ့်မယ်လို့ကုလသမဂ္ဂဖွံ့ဖြိုးရေးအစီအစဉ် UNDP ကအတည်ပြုထားပါတယ်။ကျွန်တော်တူတာချမ်းသာပါအတိုင်းမင်းရပုဂ္ဂိုလ်ကိုထောင်ထဲ9နှစ်ထပ်မံချမှတ်လိုက်တာဟာဥပဒေရှုထောင့်အရညီညွတ်မျှတမှုမရှိသလိုစစ်ကောင်းဆောင်ရဲ့ပုဂ္ဂိုလ်ရဲ့အာဂါဒါတွေကိုမြင်နိုင်တယ်လို့နိုင်ငံရေးလေ့လာသူတွေကတုံ့တက်လိုက်ပါတယ်ဒီသတင်းကိုတူတာချမ်းသာကပေးပို့ထားပါတယ်ရှင်နိုင်ငံတော်အတိုင်းမင်းရပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုစစ်ကောင်းစီတရားရုံးကဧပြီ29ရက်နေ့ရုံးချိန်မှာအာဂရီလိုက်စားမှုနဲ့ထောင်ထဲ9နှစ်ထပ်မံချမှတ်ခဲ့တာပါနိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဟာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းစီကအမေရိကန်ဒေါ်လာ6သိန်းရွှေ9ပိတ်တာလက်ခံရယူခဲ့တယ်ဆိုပြီးစစ်ကောင်စီကအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့တရားစွဲဆိုထောင်ထံချမှတ်ခဲ့တာဖြစ်ပါတယ်။ဖြစ်စဉ်ကိုလေ့လာကြည့်မယ်ဆိုရင်စစ်ကောင်စီဟာနိုင်ငံတော်တိုင်ပင်ခံကိုပုဂ္ဂိုလ်ရေးအာဂါရနဲ့ထောင်ထံတွေချနေတာမြင်နိုင်တယ်လို့နိုင်ငံရေးလေ့လာသူဒေါက်တာလက်ကျော်စောကသုံးသပ်ပါတယ်။နောက်ထပ်အကြောင်းနှစ်ခုကစစ်ကောင်စီကသူနဲ့မကြည်လည်တာတွေရှိခဲ့ပြုတဲ့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကိုနိုင်ငံရေးကနေအပြီးတပ်ပြဖို့နဲ့တပ်တွင်မှသူ့ရဲ့လုံနိုင်သောနဲ့ဩဇာကြီးမားကြောင်ပြသချင်တာဖြစ်နိုင်တယ်လို့ဆိုပါတယ်။ကြည့်ရတယ်လို့ပြတယ်နည်းနည်းသွေးယုံသွေးရလည်းဖြစ်တယ်ခင်ဗျ။ဒေါ်ဆန်းစုကြည်ကိုဒီအမှုချတာတကဘာလုံးကလည်းဘယ်သူမှယုံမှာမဟုတ်ပြည်သူတွေကလည်းဘယ်သူမှယုံမှာမဟုတ်ဘူး။သူကလည်းသူကသူ့တပ်ကိုပြောဖို့နဲ့သူ့တပ်ကိုကြည့်တာလိုက်ကစားသူတောင်းတယ်လို့လက်စားတယ်ဆိုတာပြဖို့နဲ့နောက်တစ်ခုကလည်းသူ့ရည်ရွယ်ချက်မှာနောက်တစ်ခုကဦးဖြိုးမင်းသိန်းကိုလည်းနိုင်ငံရေးကအပြစ်သတ်ပြလိုက်ချက်တာလေ။သူတို့ကအဲ့ဒီလိုမျိုးလူသက်တယ်ပြပုံဒီမွေးကစားလို့ပုဂ္ဂိုလ်ရေးအာဃာတ်သိမ့်ချီတာ။အဲနိုင်ငံရေး political assassination လို့ခေါ်တာပေါ့။ဦးဖြိုးမင်းသိန်းကိုတခါတည်းကိုနိုင်ငံရေးကတပ်ပြလိုက်ချက်တာဖြစ်တယ်ပဲ။အဲ့တော့ဒီတရားရေးစီရင်ရေးကတော့ဘာမှလည်းကျွန်မသိပြောစရာဖြစ်ပါဘူး။လူတိုင်းလည်းမြင်နေတာပဲဗျ။အဲတိုက်ပြီးကတော့တကယ်ကို failed state ကြာဆုံးနိုင်ငံကြီးဖြစ်တော့မယ်ပုံ။သူတို့လုတ်တာကင်တာတွေသူတို့အဲ့လိုလုတ်လေလူတို့ဆန့်ကျင်ရေးတွေသူတို့လုတ်လေပြည်သူလူထုကသူတို့ပုံမှာပုံပုံပြသားလေးပဲဖြစ်မှာနိုင်ငံတော်အတိုင်ပင်ခံကိုအာဂရီမှုနဲ့ထောင်ထဲ9နှစ်ထပ်မံချမှတ်လိုက်တာနဲ့ပတ်သက်ပြီးဥပဒေရှုထောင့်အရာကြည့်မယ်ဆိုရင်ညီညွတ်မျှတမှုလုံးဝမရှိဘူးလို့ဥပဒေကြွမ်းကျင်သူတယောက်ကပြောပါတယ်မြန်မာနိုင်ငံရဲ့လက်ရှိတရားစီရင်ရေးကိုစစ်တပ်ကချုပ်ကန့်ထားပြီးတရားသူကြီးတွေဟာသူတို့ခိုင်သမျှလုပ်ရတဲ့အမိန့်နာခံတတ်သောဝန်ထမ်းအဆင့်လောက်ပဲရှိတယ်လို့ဆိုပါတယ်တရားရုံးလုတ်ထုံလုံးကြီးတွေရာအာဂရီမှုတွေကိုစီရင်မယ်ဆိုရင်တတိယကပစ္စည်းတွေကိုတရားရုံးစီတင်သွင်းရမှာဖြစ်ပေမဲ့ဒီအမှုမှာဓာတ်မျိုးစီစဉ်ဆောင်ရွက်ခဲ့တာမတွေ့ရဘူးလို့ဥပဒေကြွမ်းကျင်သူတွေကထောက်ပြပါဗျာ။တရားလုံနဲ့လူပြားတတိယအဖြစ်ဥဖြုံမင်းသိန်းရဲ့ဇနီးတို့နှစ်ယောက်ပဲတရားရုံးမှာထွက်ဆိုခဲ့ပြီးအဲ့ဒီတတိယတွေဟာဖန်စီချုံနောက်ခံထားသူတွေဖြစ်တဲ့အတွက်လွတ်လပ်တဲ့တတိယတွေမဟုတ်ဘူးလို့ဆိုပါဗျာ။အဲ့ဒီလိုလွတ်လပ်တဲ့တတိယမဟုတ်သူတွေကိုအာဂရီအမှုတွေမှာတရားလုံအဖြစ်တင်သွင်းတာကိုတရားရုံးကပယ်ချရမှာဖြစ်ပြီးဆက်လက်စစ်ဆေးတာဟာလုံထုံလုံးညီနဲ့မညီဘူးလို့ဥပဒေကြွမ်းကျင်သူတယောက်ကသုံးသပ်ပါဗျာ။ကောင်းစားစုရဲ့မှုကပိုရှုပ်ဖြစ်တာကတော့ဘာပစ္စည်းမှမပြုတ်ဖြတ်စားတဲ့ဆိုတော့အခမိတိုက်စားတော့တက်ကံပစ္စည်းတင်ရတယ်။အဲ့ဒါမတည်ပြနိုင်ဘူး။ဘာလို့ကတည်းကလည်းပဲသုံးသိန်းသိန်းတော့လူမရပဲထွက်တယ်။တခြားအဲ့ဒီကအဲ့သူတို့လူမရဘူးလို့စစ်တပ်ကဖမ်းတာတော့အချုပ်တည်းကနေလာထွက်ရတာအခုထိလည်းချုပ်ရမှာ။အဲ့ဒါဘာလို့မှလွတ်လပ်တဲ့သက်သေတွေပို့ဖို့လဲ။အဲ့တော့တရားဥပဒေရှုတော့ကဆိုလို့ရှိရင်လုံးဝလွတ်ပြရမှာပေါ့။နော်စွဲချက်တော့မတရားဘူးလွတ်ပြရမှာ။အဲ့ဒီမှုကိုအပိဓာတ်ဒီဆက်ဆက်စီပြောရအပြစ်ဒဏ်ချလိုက်တယ်ဆိုတာအရှင်းပြန်တော့ဦးမေအွန်လိုင်းရဲ့လက်စားချီတာလက်စားချီတာဘာလို့တမလာမပေးချင်ဘူးလေကောက်ပြီးပေါ်လာကောက်ပြီးပေါ်လာငါကြောင့်သိပြီးပေါ်လာအဲ့လိုကျုံးသွားတာပေါ့ကွာအဲ့အဲ့တော့ပါပဲနော်ဒီမှုနဲ့ပတ်သက်လို့ရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းရဲ့ထွက်ဆိုချက်နဲ့ပတ်သက်ပြီးနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကမဟုတ်တမ်းတရားတွေလို့တရားရုံးမှာညှင်းဆိုထားပူပါတယ်။
နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်တောင်စန်းစုကြည်ဟာစစ်ကောင်စီကဆွဲဆိုထားတဲ့အမှုပေါင်း၁၈မှုတွေကနေ၅မှုအတွက်ထောင်ဒဏ်၆နှစ်ချမှတ်ခံရပြီးဖြစ်တဲ့အတွက်အခုအာဂလီအမှုထောင်ဒဏ်၅နှစ်နဲ့ဆိုရင်စုစုပေါင်းထောင်ဒဏ်၁၇နှစ်ချမှတ်ခံထားရတာဖြစ်ပါတယ်။တောင်စန်းစုကြည်ကိုအခုလိုအာဂလီမှုနဲ့ထောင်ဒဏ်ချမှတ်တာဟာနိုင်ငံရေးရွေးချယ်နဲ့လုပ်တာဖြစ်ပြီးလူ့အခွင
ပြောဆိုချက်တွေဟာလွတ်လပ်တဲ့မီဒီယာတွေရဲ့လှုပ်ဆောင်ချက်ကိုမသိသလိုမြေပြင်အနေထားတွေကိုလက်မခံနိုင်တာကြောင့်အခုလိုဆွဆွဲတာလို့သတင်းမီဒီယာသမားတွေကတုံ့တက်လိုက်ပါတယ်ဒီသတင်းကိုမင်းထမုံကပြပို့ထားပါတယ်ရှင်စက်ကောက်စီရဲ့အပီလ28ရက်နေ့ကပြုလုပ်တဲ့သတင်းသာရှင်းလင်းပွဲမှာတန်ကြားရေးဒုဝန်ကြီးဘိုဂျိုဇော်မင်းထွန်းကမီဒီယာတွေကိုမေးခွန်း6ခုမေးမြန်းခဲ့ပြီးမီဒီယာ9ခုကိုတော့ပြည်ဖြတ်မီဒီယာတွေဆိုပြီးဆွဆွဲတင်တင်ခဲ့ပါတယ်သတင်းတနာတွေရဲ့နာမည်ကိုထုတ်မပြောပေမဲ့ IFA DVB မစ်စမဂျန်ကုန်ခစ်တဲ့ AR မြန်မာနောင်းနဲ့ AR တိုင်းစားတဲ့သတင်းထဏာတွေကဖော်ပြတဲ့တကြံသတင်းနဲ့ပတ်သက်တဲ့သတင်း82ပုဒ်ကိုမှတ်တမ်းလုပ်ပြီးသတင်းသားရှင်းလင်းပွဲမှာပြသသွားပါတယ်။စစ်ကောင်စီဘက်ကမြေကြီးမှာဖြစ်နေတဲ့သတင်းအချက်အလက်တွေကိုလက်မခံနိုင်ပေညနေတာဖြစ်ပြီးကုတ်ကုတ်ကိုပြန်လည်နေတဲ့သူတွေသာဖြစ်တယ်လို့ဂျန်ကုန်ခစ်တဲ့သတင်းထဏာရဲ့ Editor ချုပ်ဖြစ်သူကိုတာလွန်ဇန်းထက်ကတုံ့ပြန်ပြောဆိုပါတယ်။ဘက်ကစစ်တပ်ကစစ်တပ်ကသူတို့အမှန်ကိုလက်မခံနိုင်တာပေါ့နော်တကယ်တော့အခုဒီမှာဟိုသူတို့ပြောနေတဲ့မီဒီယာတွေပေါ့လေဥပမာ TVB မင်းစီမခစ်တစ်ပေါ့လေတခြား RFA တို့ဒီမီဒီယာတွေအားလုံးကတီးခြားစီလွတ်လပ်စွာရည်တည်နေတဲ့မီဒီယာတွေပေါ့နော်ပြီးတော့တဦးနဲ့တဦးကလည်းဟိုလိုမျိုးပတ်သက်ဆက်နွယ်မှုတိတ်မရှိလာဘူးပေါ့နော်အဲ့တော့ဒီမတူညီတဲ့လွတ်လပ်တဲ့သတင်းမီဒီယာအဖွဲ့အစည်းတွေကနေပြီးတော့အရင်တင်ဆက်ပုံအကုန်တူတူပဲပုံစံတစ်မျိုးတည်းနဲ့ထွက်လာတာကနံပါတ်၁ကမြေပြင်မှာဖြစ်နေတဲ့အခြေအနေကအဲ့ဒီတိုင်းဖြစ်နေတာပေါ့နော်အဲ့ဒါကြောင့်မလို့ဒီဒီသတင်းတွေကဒီပုံစံနဲ့ထွက်လာတာပေါ့နော်ဟိုဆိုလိုချင်တဲ့သဘောကဒီလက်ရှိမြင်အခြေအနေကိုပေါ်ပြတဲ့လွတ်လပ်တဲ့သတင်းမီဒီယာတွေမလို့ပုံစံနဲ့ထွက်လာတာဒါဟိုသူတို့ကအဲ့လက်မခံနိုင်မင်းလည်းမဟုတ်ဘူးပေါ့နော်အဲ့လိုမျိုးညင်းနေတာဒါသူတို့ညင်းပြီးအခြေအနေကိုလည်းတေးချာစင်းကြည့်လက်လည်းလက်မခံမင်းလည်းသူတို့ကိုသူတို့ပြန်လိန်နေတဲ့သူတွေပေါ့နော်ပြည်သူတွေကတေးချာလွတ်လပ်တဲ့သတင်းထဏာတွေကိုယုံကြည်လက်ခံတယ်ဆိုတာညံ့မြဘူးဆိုတဲ့အချက်လက်ကိုသတင်းသားရှင်းလင်းပွဲမှာဝန်ခံသွားတာဖြစ်တယ်လို့ဆိုပါတယ်စစ်ကောက်စီကလွတ်လပ်တဲ့သတင်းမီဒီယာအခန်းကဏ္ဍကိုနားမလည်တာနဲ့လူသမျှမအောင်မြင်တာကြောင့်နိုင်ငံပိုင်ရုပ်သံလိုင်းကပြုလုပ်တဲ့သတင်းသားရှင်းလင်းပွဲမှာအစင်တန်းနဲ့အမလွန်ညီတဲ့အတောင်းတုံးတွေကိုအသုံးပြုပြီးမီဒီယာတွေကိုတိုက်ခိုက်သွားတာဖြစ်တယ်လို့ AR တိုင်းသတင်းဌာနရဲ့ Editor ချုပ်ဖြစ်သူ Slide တက်စင်က DPP ကိုပြောပါတယ်ပထမဆုံးပြောချင်တာကတော့ဒီစစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးဗိုလ်ချုပ်စောမင်းထွန်းကဒီလွတ်လပ်တဲ့သတင်းမီဒီယာဆိုတာကိုသူနားမလည်ဘူးအသူတွေမဟုတ်ဘူးသူတို့အာဏာသိမ်းစစ်တပ်တခုလုံးနားမလည်ပါဘူးသူတို့ကစစ်အာဏာရှင်တွေဖြစ်တဲ့အတွက်ဒီလွတ်လပ်တဲ့သတင်းမီဒီယာကိုနားမလည်ဘူးဆိုတာလည်းတဘာဝတော့ကြပါတယ်အဲ့တော့သူတို့လုံးသမျှတွေမအောင်မြင်တဲ့အခါမှာကျွန်တော်တို့ AR တိုင်းသတင်းဌာနအပအဝင်ပေါ့လေလွတ်လပ်တဲ့သတင်းမီဒီယာတွေကိုရိုင်းရိုင်းဆိုင်ဆိုင်နဲ့အောက်လုံးထုတ်ပြီးပတ်ရန်တာလို့ပဲကျွန်တော်မြင်ပါတယ်ဘုကျုံဆော်မင်းထွန်းပြောပုံဆိုပုံကြည့်ရတာကျွန်တော်မြင်ဘူးသမျှစစ်အစိုးရတွေရဲ့ပြန်ကြားရေးဝန်ကြီးတွေထဲမှာတော့တော်ကိုပေါ့နော်အရင်ဆိုင်ဆုံးနဲ့အောက်တန်းအကြဆုံးလို့ကျွန်တော်မြင်မိတယ်အဲ့တော့အာဏာသိမ်းစစ်တပ်မှာဘုကျုံအစ်စင်အောင်မှာဒီလောက်ရိုင်းဆိုင်နေတယ်ဆိုတော့အောက်ခြေမှာဒီမြေပြင်မှာစစ်စင်တာဝန်ထမ်းနေတဲ့စစ်သားတွေကဘလောက်ထိရိုင်းဆိုင်မလဲဆိုတာတော့တွေ့ကြည့်လို့ရပါတယ်เนาะဆိုတော့အဲ့တော့သူတို့တည်တာတော့ဗျာသူတို့ဖော်ပြစေခြင်းလို့ရေးတဲ့သတင်းမီဒီယာတွေဆိုရင်ဒါတကယ်မီဒီယာအစ်စ်ပေါ့ဗျာเนาะသူတို့ဆန့်ကျင်ပြီးတော့ရေးနေတဲ့ကျွန်တော်တို့ AR တိုင်းအပါဝင်လွတ်လပ်တဲ့သတင်းဌာနတွေကဒါပြည့်ဖြတ်မီဒီယာတွေပေါ့ဗျာเนาะသူတို့ကဒီလိုတတ်မှတ်ပြီးပြောတာပေါ့ကျွန်တော်ဒီလိုနားလည်ပါတယ်TVV အနေနဲ့သတင်းဖော်ပြတဲ့အခါသတင်းစံတော်ရတစ်ဖက်ကအတန်ကိုရဖို့စစ်ကောင်စီပြောခွင့်ရသူကိုသတင်းအတွက်လိုအပ်တိုင်းဆက်သွယ်ပေးမယ်။ဘယ်တော့မှပြန်လည်ဖြေဆိုတာမရှိပါဘူး။စစ်ကောင်စီအနေနဲ့သူတို့ကိုထောက်ခံရေးသားနေတဲ့သတင်းဌာနတွေကိုမီဒီယာစစ်တယ်လို့သဘောထားပြီးတိကျလွတ်လပ်စွာရေးသားနေတဲ့သတင်းဌာနတွေကိုပြည်ပြမီဒီယာအဖြစ်မြင်နေတာလို့မီဒီယာသမားတွေကပြောဆိုကြပါတယ်။စစ်တပ်ကအနာသိမ်းပြီးနောက်ပိုင်းမှာ TVV မစ်စမခက်တဲ့မြန်မာနောင်70စားတဲ့လွတ်လပ်တဲ့သတင်းဌာနတွေအပါအဝင်သတင်းဌာနစုစုပေါင်း71ခုအထိလိုင်စင်ပိတ်သိမ်းခဲ့ပါတယ်ကျွန်တော်မင်းထက်မုံပါရုပ်ရှင်သရုပ်ဆောင်မင်းသားဟိန်ထက်ရဲ့အိမ်ကိုဧပြီလ28ရက်မိုးလယ်2နာရီဝန်းကျင်လောက်ကလူတစုတနက်နဲ့ဝင်ရောက်ပစ်ခတ်ခဲ့တယ်လို့သိရပါတယ်ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ရွှေနန်းသာကျေးရွာအုပ်စုပေါင်ကူးညာနာရက်ကွက်ကဏမာလန်းကသရုပ်ဆောင်ဟိန်ထက်ရဲ့နေအိမ်ကိုလူတစုတနက်နဲ့ဝင်ရောက်ပစ်ခတ်ခဲ့လို့အဖိုးဖြစ်သူတနက်ကြည်စံထိမှန်ပြီးတေဆုံခဲ့ရတယ်လို့သရုပ်ဆောင်ဟိန်ထက်ကသူ့ရဲ့ Facebook လူမှုကွန်ရက်မှာလည်းရေးသားထားပါတယ်ဒီဖြစ်စဉ်နဲ့ပတ်သက်လို့ဘယ်အဖွဲ့အစည်းကလှုပ်ဆောင်နေဆိုတာမသိရသေးပါဘူး
သရုပ်ဆောင်ဟိန်ထက်ကိုပြီးခဲ့တဲ့ဧပြီလ9ရက်နေ့တုန်းကသူ့ရဲ့မိဘတွေကအမွေပြက်ဆွတ်တော်ကြောင်းကြေညာထားပါတယ်တရုတ်ဆောင်ဟိန်ထက်ဟာစစ်တပ်ကအာဏာသိမ်းပြီးနောက်ပိုင်းအမှုပညာအလုပ်တွေကိုရန်နာထားရပြီးလက်ရှိအချိန်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တယောက်လည်းဖြစ်ပါရယ်ရှင်မြန်မာနိုင်ငံမှာမတရားအာဏာသိမ်းတစ်နှစ်ကျော်ကာလစစ်ကောင်စီတပ်တွေအကြမ်းဖက်ပစ်ခတ်တပ်ဖြတ်မှုကြောင့်မလို့အပြစ်မဲ့ကြာဆုံးပြည်သူအယောက်1100နဲ့ဖမ်းဆီးထိန်းသိမ်းခံထားရသူပေါင်း13452ယောက်အထိရှိလာခဲ့ပြီလို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း ABB ကသတင်းထုတ်ပြန်ပါတယ်။ဒီစီးရင်ဟာပြီးခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလ1ရက်နေ့ကနေ2022ခုနှစ်ဧပြီလ28ရက်နေ့ထိ ABB ကကောက်ယူမှတ်တမ်းပြုစုထားတာဖြစ်ပြီးအမှန်တကယ်ကြာဆုံးသူတွေဟာဒီထက်ပိုပြီးများနိုင်တယ်လို့လည်းဖော်ပြထားပါတယ်။နှွေဦးတော်လိုင်းရဲ့ကာလအတွင်းမှာဒီကနေ့အထိ1405ယောက်လက်ရှိချုံနောင်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက1016ယောက်ကတော့ထောင်ဒဏ်ချမှတ်ခံထားပါတယ်။ပြည်တံချခံထားရတဲ့သူတွေကအသက်18နှစ်အောက်ကလေးနှစ်ယောက်အပါအဝင်65ယောက်ကတော့တည်တံချမှတ်ခံထားရတယ်လို့လည်းဆိုပါရယ်။ဖမ်းဝရမ်းထုတ်ခံထားရာကြောင့်တင်းရှောင်နေရသူ1989ယောက်ထဲကမျက်ကွယ်တည်တံချမှတ်ခြင်းခံထားသူဟာ42ယောက်အပါအဝင်အယောက်120ကတော့မျက်ကွယ်ပြည်တံချမှတ်ခံထားပြီးတည်တံချမှတ်ခံထားသူစုစုပေါင်းဟာ106ယောက်အထိရှိလာခဲ့ပြီဖြစ်ပါရယ်ရှင်။ဒီပပီယုံမြန်တန်ကြရဲ့နောက်ဆုံးအသတင်းတွေကိုစူးစီးတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ကျွန်မခင်ဗျာပါရှင်